အားလုံးပဲမင်္ဂလာပါ UK Mustie ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့အခုတနင်္လာနေ့ပေါ်လေး Monday Night မှာကန်တဲ့ England Premier League ရဲ့ပွဲချင်ပေါ်လေးအဲ့ပွဲကတော့ Tottenham Hotspur နဲ့တစ်ဖက်ကတော့ဒီ Everton အသင်းတို့ရဲ့ပွဲပါ Goodison Park မှာကန်နေဒါ Everton ကဒီပြိုင်ပတ်အသင်းတွေရဲ့ဒါရလက်ကောင်းတဲ့ကြောင့်သူကတန်းစင်းစုံတွေကိုရောက်သွားတဲ့အချိန် Spurs အသင်းကလည်းဒါဟိုတနေ့က Newcastle နိုင်လိုက်တဲ့အတွက် Manchester United ကိုကြုံနိုင်တဲ့အခွင့်အရေးအပါအဝင်အဆင့်3တရားတက်မဲ့ရမယ်အခွင့်အရေးတွန်းနှစ်သိန်းလုံးကကိုစီကစားခဲ့ကြတယ်။ Tottenham ကတော့အဓိကကစားပါ Harry Kane ကိုဦးဆောင်ထားပြီးတော့ Son ရယ် Kane ရယ်ဒါတစ်ဖက်က Kolasinski ရယ်ပါဝင်ခဲ့သလို ကွင်းလယ်က Oliver Skin နဲ့ဒီတစ်ဖက်ကဒီ White Pierre တို့ကစားသလိုခံစစ်ကတော့အပြောင်းလဲမရှိပါလေ။ဒါ Patrick Pouro ရယ် Clement Lenglet ရယ်ပြီးတော့မှ Ivan Perisic နဲ့ပြီးရင် Christian Romero အပါဝင် Eric Dier နဲ့ကိုသမားအသင်းကောင်းဆောင် Hugo Lloris ပါတယ်။ Everton အသင်းမှာတော့ဒါတိုက်စစ်မှာတော့ဒီမာရီဂရေးကိုပဲအထောင်ထားပြီးတော့မှ 4-5-1 formation ပေါ့လေတကိုရေးရဲ့ဒါခါနာဒရက်ဆီယာဂီးရဲ့အိုနာနာရဲ့ပြီးတော့မှတောင်ပံတစ်ဖက်မှာ drive မနေနဲ့ LSUB ကစားပြီးတော့ 3-4 ဒါခန်းစစ် 4-5-1 ပေါ့လေဆိုပွဲအမှန်တိုင်းပြောရင်တသိန်းနဲ့သိန်းချာမှာအရန်ကြီးတော့မကွာဘူးလေဒါ Everton အသင်းကဒီ half chance လေးဖြေးလို့ခွေးလို့တဲ့ Spurs ကလည်းပထမပိုင်းကိုပွဲကိုထိန်းချုပ်တယ်ဒီနေရာမှာကျွန်တော်ဒီနေ့ပွဲမှာပေါ့လေ Antonio Conte မပါတဲ့အတွက်ကြောင့်နီးပြလက်ထောက်နီးပြChristian Stellini ကယာယီနီးပြအဖြစ်တာဝန်ယူတဲ့သူ့အသင်းကအမှန်တိုင်းပြောရင်ဒုတိယပိုင်းမှာကစားဖို့လည်းတော်တော်လေးကောင်းတယ်ပွဲကိုလည်းထိတ်ချုပ်တယ်အဖို့တန်အနိုင်သုံးမရဖို့လည်း okay နေတဲ့အခြေအားလို့ AACC ဖြစ်နေတဲ့အခြေမှာ game management မလုပ်နိုင်တဲ့အချက်ပေါ့လေကျွန်တော်နားမလည်တဲ့အချက်က 1-0 ဖြစ်တဲ့တကူးကူးမရှိတဲ့နိုင်နေအဲ့အချိန်မှာ Tottenham Hotspur ကတယောက်အသာကစားတယ်ပြီးတော့မှပွဲကို AACC ထိတ်ချုပ်ရမယ်အစားစပါတင်ကဆုံးဖြတ်ချက်တခုချတယ်အဲ့ဒါဘာလဲဆိုကိုအပါစီကစားနေတဲ့ကစားခွက်ကိုတံပိုးချပြီးတော့ခံစစ်နေဒီ Everton အသင်းရဲ့ pressure တွေကိုပြန်ပြီး invite လုပ်တယ်ဆိုတော့ကိုက AACC နဲ့နှစ်ကိုးလောက်တွင်းလိုက်ရင်တေချာသွားမယ့်အစားကိုကစားအောက်ကိုလုံးဝချတယ်အနိုင်ကိုရတော့ကစားအောက်ကိုချတယ်ချပြီးတော့ခံစစ်ကနေပဲတံပြန်တိုက်စစ်ကောင်းတာကစားဖို့လုပ်ရင်းနဲ့ပွဲပြီးကနေမှ Everton ရဲ့မထင်မှတ်တဲ့ချီပါကိုကအဆုံးသတ်ပြီးတော့ 1-1 နဲ့အဆုံးသတ်တယ်ဆိုတော့ဒါကိုကြည့်ချက်အဖြစ်Tottenham Hotspur ဟာတော်တော်ကိုရွေချက်ကင်းမဲ့အခြေအနေမျိုးတကယ်ဆိုရင်ဒီပွဲကသူတို့အစိုးကြီးတဲ့ဖြတ်ရမှာဟုတ် okay ပထမပိုင်းကတော့သူမသာဖြစ်ခဲ့တာမှန်ပေမဲ့ဒုတိယပိုင်းမှာတကူရီထုတ်ခံလိုက်ရတဲ့အချိန်မှာတယောက်အသာနဲ့စပြီးကစားရတယ်58မိနစ်မှာ Harry Kane နဲ့တကူရီကြားမှာဒါတကူရီထုတ်ခံရလို့အနီကပ်ပြဒိုက်ရိုက်ပြခံရတယ်အဲ့ကနေစပြီးတော့ Top Shot ကစားနေတဲ့မှာဒီ68မိနစ်မှာ Everton Penalty ပေးခံရတယ်အိုက်ပနယ်တီကိုဟာရီကိန်းကန်နဲ့22ကိုးမြောက်ပရီးမီးယားလိဂ်တွင်းကိုတွင်းနဲ့ okay အဲ့ဒီလည်းပိုင်းနဲ့အဲ့ဒီချိန်တီကို Everton ကဘာမှမလုပ်ပြနိုင်ဘူးဒီ Spurs က AACC ကစားတယ်အဲ့ဒါနဲ့ Spurs က AC နေအချိန်မှာဒီပွဲက AC ထိန်းချုပ်လိုက်ပြီတဲ့အချိန်မှာ Kelvin Lamblet ကိုထုတ်ပြီးတော့ Davinson Sanchez ထည့်တယ်ပြီးတော့မှ Lucas Moura ကဒါဆုံးနေရာမှာဝင်လာတယ်အဲ့ဒီချိန်တီ Tottenham အသင်းက68မိနစ်မှာ Harry Kane 900ပြီးကနေ Spurs ကခံစစ်ကစားပြီးတော့တံပြန်တိုက်စစ်ကနေ900ဖို့နဲ့ counter ပဲကစားတော့10ယောက်ထဲရှိတဲ့ Everton ကအဲ့ချိန်မှာတောင်းလျှောက်ဖိနေတာတောင်းလျှောက်ဖိပြီးတော့ Everton ရဲ့ခံစစ်နဲ့ Everton ရဲ့တိုက်စစ်က Spurs ခံစစ်နဲ့ကိုယ်မှာ Lloris ကို pressure တောင်းလျှောက်ပြီးတယ်အဲ့ချိန်မှာ Lucas Moura ကဒါပွဲပြီးကနေပဲလေ injury ပွဲပြီးကနေမှာပဲ Lucas Moura ထုတ်ခံရတယ် Michael King ကိုသူက6ရောင်းနဲ့ခက်ချမ်းချမ်းနင်းလိုက်လို့ဆိုပြီးတော့88မိနစ်မှာထုတ်ခံရလို့10ယောက်စီဖြစ်သွားတယ်အိုက်ကစားပြီးတော့ Everton ကချီပါကိုရဖို့တိုက်ဒီနဲ့မိနစ်60အပြည့်မှာ Michael King ကခိုက်30လောက်ကအကွာကနေအဝေးကလှမ်းကန်ပြီးဂိုးသွားတယ်ဒီလောက်ကကျွန်တော်ဘာကို remind လုပ်မိလဲဆိုတော့ Vincent Kompany က Leicester City ဘက်ကိုမဖြစ်နိုင်တဲ့အနေအားကနေအဝေးကြီးကလှမ်းကန်ပြီးဂိုးသွားတဲ့ပုံစံတိုင်း Michael King က face of power ရောဂိုးသမား Hugo Lloris ကဒီလိုလေးပဲမဟုတ်တော့ပဲဘာမှမတတ်နိုင်ဒါအားရဒီအားလုံးကို blame ရမှာကTottenham Hotspur ကစားမတွေနဲ့ Tottenham Hotspur အသေးမဲ့တကူအသားနဲ့လည်းရတယ်1-0ဖြစ်တယ်68မိနစ်ရှိပြီမိနစ်20လောက်ပဲကျန်တော့တယ်ကိုကတယောက်အသားနဲ့လည်းကစားနေရတယောက်အသားတကူအသားနဲ့ကိုကစိတ်ကြိုက်ခြေစွမ်းအသားနဲ့ဖိကစားနေတဲ့ကစားကွက်ကြီးကိုတံပိုးချပြီးတော့ Everton ကိုပြီးကစားရကနေတယောက်စီပြန်ထုတ်ခံရတယ်အဲ့ကနေစပြီးတော့မှဒါနောက်ဆုံးမိနစ် injury မိနစ်90အပြည့်မှာပေးရတယ်1-1ဖြစ်သွားဒါတော့မှတော့
Tarkovsky area ni mah kalah dia longgu. Every day ni dah tiga orang, every day dua orang orang nain doa mah. So terus nain utkali je senja lumia lah. Tapi aku apa itu mah jom aku ni. So aku dia aga ni biar itu macam buat surat. Zaman aku ni, tapi aku nyampi buat dia doa. So every day aku buat dia put mah terma dia doa ni. Aisy mah dini buat api boleh. So lesi mah terus nain hospa aga. Nasib aku mah jaman ngasih dia doa ni. Ngasih nama kah ni, nama piuk dia doa biro. Jaman ngasih dia aisy mah. Kulo se mah Newcastle ye tu ye, tapi United ye tonton zaman ngasih jitu biro Newcastle ka good different nasane ne asin tau, Spurs ka good different nasane gune asin ni line, Manchester United ka good different league gune asin ngah boleh, United ka ro United ni Newcastle ka Spurs gune nampoi yo kesah thari, Valencia ka ro Real Valencia gune naucap bener dijau, tapi tu kosi ti cap biro, ta Ambulika leci gune Barcelona. Turi nuka ro tapat kuzi ti jawa jame sparto ro tiki gu sepiasa jalan ne ti jawa gelu thot na bi dari blue minjale koma ma wenya macam bija bas pa chamjali wenai bla. Jono teno di bawah tu mwenai bu. Alu jitu mana?